သတင်းပရိသတ်များအားလုံးမင်္ဂလာပါရှင်။ကျမတို့ရဲ့ Generation ဆသတင်း Channel လေးမှာပြန်လည်ကြိုဆိုလိုက်ပါရစေ။သတင်းတင်ဆက်မှုလေးမစတင်ခင်မှာကျမတို့ရဲ့ Channel လေးကို Like and Subscribe လုပ်ထားကြဖို့မမေ့ပါနဲ့ဦးနော်။အခုတစ်ခါမှာတင်ဆက်ပေးမယ့်သတင်းများကတော့စားတောင်မျိုးမရဲစခန်းကိုဝင်ရောက်တိုက်ခိုက်မှုစစ်တပ်မှအရာရှိတဦးအပါအဝင်12ဦးသေဆုံးကပခုတ်ကူမျိုးရှိတမ101တက်ဤလက်နက်တူလောင်ယုံနဲ့စစ်ဗိုလ်တန်ရာကိုမိုင်းခွဲတိုက်ခိုက်မှုကြောင့်စစ်သားများထိခိုက်ဒေဆုံးမှုများပြားနေပြီးပြင်ဦးလွင်စစ်တပ်လျှက်စစ်နှင့်စစ်မှုအင်ဂျင်နီယာကြောင်းတွင်တပ်ထဲဝင်လို့သူမရှိ၍တပ်သားတက်တူလျင်ငွေဆယ်သိန်းပေးခေါ်ယူရန်အရာရှိနှင့်စစ်သည်လစာများထဲမှလစာငွေများဖြတ်တောက်နေတာကြောင့်ပြည်သူများမှလောင်ပြောင်နေကြကြောင်းသတင်းများနှင့်အတူကိုမင်းမော်ကွန်ဒေါက်တာဇော်ဝေဆိုးတို့ရဲ့ပြောဆိုထားမှုများကိုတင်ဆက်ပေးပါမယ်ပထမဦးဆုံးသတင်းအနေဖြင့်စကိုင်းမြို့နယ်စားတောင်မြို့မှရဲစခန်းကို PDF တပ်ဖွဲ့များကဝင်ရောက်တိုက်ခိုက်မှုအရာရှိတဦးအပါအဝင်စစ်သားနဲ့ရဲ12ဦးသေဆုံးခဲ့ကြောင်းဇီရိုပြောက်ကြားတပ်ဖွဲ့တရင်ခုနှစ်မှတာဝန်ရှိသူတဦးကရန်ကုန်ခေတ်သစ်မီဒီယာကိုပြောဆိုပါရယ်မေလ21ရက်နေ့ညနေပိုင်းတွင်စားတောင်မြို့မြို့မှရဲစခန်းကိုတော်လည်းတပ်ဖွဲ့ဝင်များကဝင်ရောက်စီးနင်းတိုက်ခိုက်ခဲ့ပြီးစခန်းတွင်းအရာရှိတဦးအပါအဝင်စစ်သားနှင့်ရဲ12ဦးသေဆုံးခဲ့ကြောင်းသိရပါသည်။ထိတွေ့တိုက်ပွဲပြင်းထန်ခဲ့ပြီးတိုက်ပွဲဖြစ်ပွားစဉ်2နာရီနှင့်မိနစ်30ကြာမြင့်ခဲ့ကြောင်းစခန်းသိမ်းနိုင်ရန်အချိန်အနည်းငယ်လိုရင်တိုက်လေရင်နှစီအဆက်မပြတ်ပြန်ဝဲနေမှုကြောင့်တော်လည်းတပ်ဖွဲ့များပြန်လည်ဆုတ်ခွာခဲ့ရကြောင်းသိရပါသည်။ညနေ6နာရီလောက်ကနေည7နာရီလောက်အထိကိုတိုက်ခဲ့တာစခန်းနာအထိကန်နေပြီးအကြီးစားဖန်ကားတွေလည်းဖြိုချပြီးပြီးဂျက်ဖိုက်တာနှစ်စီးကပြန်ဝဲနေတာသူတို့စခန်းစွန့်ခွာရတော့မယ့်အနေအထားဆိုရင်အကုန်သေးဖုံးကျဲချတော့မယ့်သဘောပဲဒါကြောင့်ပြန်ဆုတ်လာခဲ့လိုက်တာတေတော်12ဦးအပြင်ထိခိုက်တာတွေလည်းများတယ်စခန်းထဲမှာရှိတဲ့အင်အားက50လောက်ဆိုတော့တေတဲထဲမှာရရှိတူပါတယ်လို့သိရတယ်ဟုဇီရိုပြောက်ကြားတပ်ဖွဲ့မှတာဝန်ရှိသူတူကရန်ကုန်ခေတ်သစ်သတင်းဌာနကိုပြောဆိုပါတယ်အဆိုပါတိုက်ခိုက်မှုကိုဇီရိုပြောက်ကြားတပ်ဖွဲ့တရင်ခုနှစ်မြင်းချံခရိုင်နယ်ငကနီကျောက်ဆယ်တရင်တေကျောက်ဆယ်ခရိုင်တရင်လေးမြင်းချံခရိုင်နယ်စားတောင်မိုးစုံမဟာမိတ်အဖွဲ့များကပူးပေါင်းဆောင်ရွက်ခဲ့ခြင်းဖြစ်ကြောင်းသိရပါတယ်ဆက်လက်ပြီးမကွေးတိုင်းပခုတ်ကူမြို့ရှိတမ101တပ်ဤလက်နက်တူလောင်ယုံနယ်စစ်ဗိုလ်တန်ရာကိုမိုင်းခွဲတိုက်ခိုက်မှုစစ်သားများထိခိုက်ဒေဆုံးမှုများပြားကြောင်းSpecial Gorilla Force SGF ပခုတ်ကူတပ်ဖွဲ့မှတာဝန်ရှိသူတဦးကရန်ကုန်ခေတ်သစ်သတင်းဌာနထံကိုပြောကြားပါရယ်မေလ19ရက်ည17နာရီဝန်းကျင်ခန့်ကပခုတ်ကူမြို့တပ်မ101အတွင်းရှိလက်နက်ခဲယမ်းတူလောင်သောတိုက်ခန်းနှင့်စစ်ဗိုလ်များနေထိုင်ရာအဆောက်အဦများကိုတပ်တွင်းဖျဲသည်များ၏ပါဝင်အားဖြင့်ကူညီမှုဖြင့်ပြင်းအမြင့်သောမိုင်း6လုံးဖောက်ခွဲတိုက်ခိုက်ခဲ့ရာလက်နက်ခဲယမ်းများတူလောင်သောတိုက်ခန်းများထိခိုက်ပျက်စီးပြီးစစ်ဗိုလ်များနေထိုင်ရာအဆောက်အဦများလည်းထိခိုက်ပျက်စီးကာစစ်သားမိသားစုဝင်10ဦးအကြမ်းဖက်စစ်သားပြူစောထီး10ဦးသေဆုံးကြောင်းသိရပါတယ်။သေဆုံးထဏ်ရာရတဲ့စစ်ခွဲတွေကိုညာရင်းချင်းရဟတ်ရင်နဲ့လာတဲသွားတာထဏ်ရာရတာတွေလည်း10ဦးကျော်ရှိတယ်။စစ်ခွဲတွေညာပိုင်းတက်တွင်မှာကင်းလှည့်ပြီးတော့အုပ်စုဖွဲ့နာတဲ့အချိန်မှာခွဲလိုက်တာ။လက်နက်တူလောင်ယုံဖောက်ခွဲမှုကအခန်းတွင်းထဲအထိဝင်ခွဲတာဆိုတော့ခဲယမ်းတွေအကုန်ပျက်စီးတယ်။ထဆင့်ပောက်ကွဲတာတွေလည်းရှိတယ်။အခု CCTV တက်မယ်ဆိုပြီးသတင်းကြားတယ်လို့ Special Gorilla Force SGF ပခုတ်ကူတပ်ဖွဲ့မှတာဝန်ရှိသူတဦးကရန်ကုန်ခေတ်သစ်သတင်းဌာနထံကိုပြောကြားပါတယ်။အဆိုပါဖောက်ခွဲတိုက်ခိုက်မှုကို Special Gorilla Force SGF ပခုတ်ကူပျောက်ကြားတပ်ဖွဲ့မှလုံဆောင်ခဲ့ခြင်းဖြစ်ပြီးထို့သောမိုင်းခွဲခံရပြီးနောက်အကြမ်းဖက်စစ်တပ်မှညာရင်းချင်းရဟတ်ရင်တစီဖြင့်ရောက်ရှိလာကထဏ်ရာရသေဆုံးလူနာများကိုမန္တလေးတပ်တွင်စေုံသို့နှောက်ပြန်တဲဆောင်သွားကြောင်းတတွင်ဖျဲသည့်သတင်းပေကိုစုံစမ်းဖော်ထုတ်နိုင်ရန်ဖုံးများရှာဖွေစစ်ဆေးခဲ့ကြောင်းသိရပါသည်ဒီသတင်းနဲ့ပတ်သက်ပြီးတော်လှန်ရေးဘော်တဦးမှလည်းဟိုကောင်တွေလမ်းနေဖြတ်တံတားတွေဖြတ်လုံနေတာလည်းမပြောနဲ့လေကြည်ပါဦးပခုတ်ကူမျိုးတမ101တက်ရဲ့လက်နက်တူလောင်ယုံနဲ့စစ်ဗိုလ်တန်ရာမိုင်းခွဲတိုက်ခိုက်ခံရမှုစစ်သားများထိခိုက်ဒေဆုံးမှုများပြားတယ်လက်နက်တူလောင်ယုံနဲ့စစ်ဗိုလ်တန်ရာဆိုတော့စဉ်းစားပေါ်နောက်ဆိုပစင်းတွေပါမျိုးပြုတ်တော့မယ်ဆိုတာငါတို့အလှကလာနေတာမဟုတ်ဘူးရောက်နေပြီနေပြည်တော်ကိုစော်ဖို့အထီးဆိုပြီးပြောဆိုလိုက်တာပဲဖြစ်ပါတယ်။နောက်ထပ်ထမှန်သိရှိရတဲ့သတင်းအရာမန္တလေးတိုင်းပြည်ဦးလွေမြို့ရှိစစ်တပ်လျှက်စစ်နဲ့စစ်မှုအင်ဂျင်နီယာတင်တန်းကြောင်းတွင်တပ်ထဲဝင်လို့သူမရှိ၍တပ်သားတက်တူလျင်ငွေကြေးစဲသိမ်းပေး၍ခေါ်ယူရန်အရာရှိနှင့်စစ်သည်များရဲ့လာဆာများကိုဖျက်တောက်လျက်ရှိကြောင်းစစ်တပ်သတင်းအရင်းမြစ်ကပြောဆိုပါတယ်။
ဆရာနာသိမ့်ပြီးနောက်မှာစတင်၍တက်ထဲသို့ဝင်ရောက်လာသူမရှိတော့ပဲတက်သားတဲ့စုဆောင်ရန်ခက်ခဲလာကြောင်းတက်မတော်လျက်စင်တဲ့စက်မှုအင်ဂျင်နီယာကြောင့်ပြင်ဦးလွင်တွင်လည်းတက်သားတဲ့မရှိတော့သဖြင့်ပြည်ပမှလူများကိုငွေကျပ်၁၀သိန်းပေး၍တက်ထဲကိုခေါ်ယူရကြောင်းတက်သားတဲ့စုဆောင်ရဲ့အတွက်အရာရှိနဲ့စစ်သည်များရဲ့လစာများကိုတက်မတော်လျက်စင်တဲ့စက်မှုအင်ဂျင်နီယာကြောင့်ပြင်ဦးလွင်ကြောင်းအုပ်ဘုံမူကြီးထွန်းထွန်းကဖျက်တော့လျက်ရှိကြောင်းသိရပါတယ်ကျောင်းကြီးဘုံမူကြီးထွန်းထွန်းကအာနာသိမ့်ပြီးတဲ့အချိန်ကစလို့လစဉ်လာတိုင်းစစ်တီများရဲ့လစာရီတွေကတသားအစ်ကျေးကိုအချိုးကျနဲ့ဖျက်တောက်စေပါတယ်။တလာဖျက်တောက်တဲ့ပမာဏကမတူညီဘူး။ရဲဘော်အစ်တယောက်ကိုငွေ၁၀သိန်းလောက်ပေးဝယ်ရတယ်လို့စစ်ဘက်သတင်းရင်းမြစ်ကပြောဆိုပါတယ်။တမတော်လျက်စင်တဲ့စက်မှုအင်ဂျင်နီယာကြောင့်ပြင်းလွင်တွင်လစာများကိုဖျက်တောက်ရာတွင်ရဲဘော်အစဉ်စစ်တီမှတက်ချက်ကြီးအစဉ်အထိတလားလျင်2000ကျပ်တို့ရာခံဖို့မှအရာခံဖို့အစင်ထီကိုလစဉ်3000ကျပ်ဖြတ်တောက်ပြီးလိုအပ်သောငွေများကိုအရာရှိများရဲ့လစာအတွင်းမှဖြတ်တောက်ကြောင်းသိရပါတယ်။အခုမန်ရှာနဲ့ဧပြီလလစာမှာအရာရှိစစ်သည်တွေစီကအကုန်ဖြတ်တယ်။တပ်သားအသစ်စုဖို့လိုတဲ့ငွေကြံလိုငွေများကိုအရာရှိငယ်တွေကစိုက်ပေးရပါတယ်။တပ်သားအသစ်ကငွေမပေးရင်မရတော့ငွေပေးပြီးစစ်သားအသစ်ရှာနေရတယ်လို့စစ်တပ်သတင်းရင်းမြစ်ကဆိုပါတယ်။တမတော်လျှက်စင်တဲ့စက်မှုအင်ဂျင်နီယာကြောင့်ပြင်ဦးလွင်တွင်စစ်သည်များထွက်ပြေးမှုများပြားနေပြီးစစ်သည်တယောက်ထွက်ပြေးလျင်ရဲဘော်အစ်စ်တယောက်ကိုအစာထိုးအဖြစ်ကျန်သူများကဝိုင်းဝန်းရှာဖေရသည့်စနစ်ကိုဖော်ဆောင်နေကြောင်းသိရပါသည်။တမတော်လျှက်စင်တဲ့စက်မှုအင်ဂျင်နီယာကြောင့်ပြင်ဦးလွင်သည်နောက်တန်းအထိုင်တက်ဖြစ်တော်လဲလက်ရှိတွင်ရှင်းရန်သို့ဆေးလွတ်မှုများရှိနေစဉ်တက်တွင်းဖိနှိပ်မှုများများပြားနေခြင်းတို့ကြောင့်ထွက်ပြေးသည့်စစ်သည်များပြားနေပြီးလက်ရှိတွင်ခွင့်မဲ့ထွက်ပြေးနေသည့်စစ်သည်6ဦးခန့်ရှိကြောင်းသိရပါသည်။ဒီသတင်းနဲ့ပတ်သက်ပြီးတော်လန်ပြည်သူတို့မှလည်းကြီးတက်မှတသားအစ်ကတယောက်ကို350ပေးဝယ်ယူနေရပါသည်။တသားအစ်တယောက်ဆိုရင်10သိန်းကနေ30အထိရတယ်။ဒါကြောင့်ငွေယူပြီးတော့တက်သေးကိုဝင်နေ။နောက်တော့လေးချင်ရင်မှထွက်ပြေးတယ်။ပြန်မိရင်တော့ရိုက်တယ်။အရေးတော့မယူပါဘူး။တသားအစ်ကအရန်လိုနေတာ။သင်တန်းပြီးတာနဲ့ရှေ့တန်းကိုပို့တယ်။ရှင်းရန်ကြတော့ပြေးတယ်နောက်ပြီး10သိန်းသိန်း20ယူပြီးတော့တက်သေးကိုပြန်ဝင်တယ်ဒီလိုနဲ့လှူစားနေကြသူတွေတောင်ရှိကြပါပြီဆိုပြီးတက်ပြက်တက်ဆုပ်ရဲ့အဖြစ်ကိုအခုလုံးမှတ်ချက်ပြုထားတာပဲဖြစ်ပါတယ်အဲ့ဒီနောက်ຫນွေဦးတော်လှန်ရေးတောင်ကူကိုရောက်နေပြီလို့ပြည်အောင်စုဝင်ကြီးဒေါက်တာဇော်ဝေစုကပြောဆိုလိုက်ပါတယ်မေလာ21ရက်နေ့မှာကျင်းပတယ်2023ခုနှစ်14ချိန်မြောက်ပြည်သူ့ခုံရေးခုံပြူပွဲအခမ်းအနားမှာပြည်အောင်စုဝင်ကြီးဒေါက်တာဇော်ဝေစုကပြောဆိုပါတယ်ထောင်ဆက်မာရောထောင်ပေးမာရောတော်လိုင်းရင်နဲ့ပြည်သူအထူးထူးရှိနေလို့အောင်မြင်စွာထောင်ဖောက်နိုင်ခဲ့တယ်။နောက်တစ်မျိုးပြောင်းပြောရရင်စကားစားနဲ့အထူးထူးရှိနေတဲ့လူဟာအဲ့ဒီလမ်းမှာတယောက်မှမရှိဘူးဖြစ်လိမ့်မယ်။ဒါကိုကြည်စင်အားဖြင့်ကျွန်တော်တို့တော်လိုင်းရေးကနှောင်ငူကိုရောက်နေပြီလို့ဝင်ကြီးကဆိုပါတယ်။ဘုကိုတိုင်းတောင်ငူအချင်းထောင်ကနေမေလ18ရက်နေ့တော်လိုင်းရေးရဲဘော်များစုစုပေါင်း9ဦးထောင်ဖောက်လွတ်မြောက်နိုင်ခဲ့ပြီးလက်နက်များပါရရှိလာခဲ့ပါတယ်။ဖြစ်စဉ်တွင်စကားဆရဲတဦးသေဆုံးကတဦးအပြင်းထန်ဒဏ်ရာရရှိခဲ့ပါတယ်။အဲဒီနောက်ကိုမင်းမော်ကမှလည်းကျွန်တော်ဒီနေ့အထိလိပ်ပြာမလုံးသေး။လှုပ်ခဲတာတွေကဘာမှမထီအောင်သေးလို့ခံစားနေရတော့မှဆက်စူးစားရမယ်။ငါ့ရဲ့ဘော်ရဲဘက်တွေနဲ့အမြဲတူရက်တည်မယ်။ငါတို့ရဲ့ခန္ဓာရင်နဲ့စိတ်ဓာတ်ကိုစမ်းတဲ့စစ်ပွဲဘရောမစိတ်ဓာတ်ကြအညံ့မခံသေးကွာဆိုပြီးအာမန့်အပြင်းနဲ့ပြောဆိုထားတာပဲဖြစ်ပါတယ်။ဟုတ်ကဲ့ပါရှင်အခုလိုအဆုံးထိနာဆင်ပြီးတဲ့သတင်းပရိသတ်များကိုအထူးကျေးဇူးတင်ရှိပါတယ်။နောက်ထပ်ပြည်တွင်ပြည်ပသတင်းတော်လှန်ရေးဘက်တော်သားများရဲ့သတင်းများနဲ့အတူပြန်လာခဲ့ပါမယ်။အားလုံးပဲကိုစိတ်နှပြရှင်လန်းချမ်းမြေ့ကြပါစေရှင်။